ခုတင်ဆက်ပေးမယ့်အားစားသတင်းကတော့ဂျာရိုးနဲ့မန်စီးတီးသင်းတို့လေးနှစ်တက်တန်းရှိစာချုပ်တွေချုပ်ဆိုဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မန်စီးတီးသင်းဟာအသင်းရဲ့အဓိကကွင်းလှည့်ကစားသမားတစ်ဦးဖြစ်တဲ့အိုင်ဗရီကိုစ်လက်ရွေးစင်ကစားသမားဂျာရိုးရီကိုလေးနှစ်တက်တန်းရှိစာချုပ်တွေချုပ်ဆိုနိုင်ခဲ့ပြီဖြစ်ပါတယ်ဘာစီလိုနာအသင်းကနေမန်စီးတီးသင်းကိုပြောင်းရွှေ့ခြေပေါင်း24တန်းနဲ့ရောက်ရှိလာခဲ့တဲ့ဂျာရိုးရီဟာမန်စီးတီးသင်းပရီးမီးယားလိချန်ပီယံရရှိရာမှာအဓိကအကြဆုံးကစားသမားဖြစ်ခဲ့ပါတယ်ဒါပေမဲ့ဂျာရိုးရီရဲ့မြင်မာတဲ့လစာနှုံထားကြောင့်မန်စီးတီးသင်းအနေနဲ့စာချုပ်သစ်တက်တန်းတိုးဖို့ဝင်လင်းနေတယ်လို့သတင်းတွေကထွက်ပေါ်ခဲ့ပါတယ်ဒါကြောင့်ယာတီမကုံမီစာချုပ်သစ်ချုပ်ဆိုနိုင်ခြင်းမရှိပါကဂျာရိုးရီဟာမန်စီးတီးသင်းကိုစွန့်ခွာသွားပဲရှိတယ်လို့ဗြိတိန်မီဒီယာတွေကသုံးသပ်ရေးသားခဲ့ကြပါတယ်ခုခါမှာမန်စီးတီးသင်းတာဝန်ရှိသူတွေဟာတိုရေးကိုတက်တန်းတိုးစာချုပ်ချုပ်ဆိုဖို့ဆုံးဖြတ်ခဲ့ကြပြီးနှစ်ဖက်ညှိနှိုင်းမှုတွေပြုလုပ်ခဲ့ပါတယ်။အဲဒီစာချုပ်ချုပ်ဆိုမှုကိုဧပြီလ၄ရက်နေ့ကချုပ်ဆိုခဲ့တာဖြစ်ပါတယ်။အဲလိုချုပ်ဆိုမှုမှာ၄နှစ်တက်တန်းရှိစာချုပ်သစ်ကိုချုပ်ဆိုခဲ့တာဖြစ်ပြီးစာချုပ်တက်တန်းမှာပေါင်45တန်းဝန်းကျင်ရှိပါတယ်။ဒီလိုချုပ်ဆိုရမှာလက်ရှိလစာဖြစ်တဲ့တပတ်ကိုပေါင်2,100နှုန်းအတိုင်းဆက်လက်ပေးချေသွားမှာဖြစ်ပြီး2019ခုနှစ်အထိမန်စီးတီးသင်းမှာဆက်လက်ရှိနေမှာဖြစ်ပါရယ်ခင်ဗျာ။